चना नहीं समय खाए माँ नहीं डाटा जी जो भी गया ला जा ना दाव यार तीबुए माओ चना मुफ्फू भी रा पान जाने दो ना मुफ्फू टेन्याओ मैं भी उड़ना थाऊं तो ना लो पीवा से तीलों उलों ने ना भेरो मा ते लोग ना मसे मैं वो उड़ो ना मसू लुप्या में पापी बोला सन वो लोग आ तू रा तो ले मैं लंबी मा ए लंबी मा सार चना लोग चना वरना पालूं लो चना लाई जा चना मीबाई जो ရှင်နေကြတဲ့ခြံနားရဲ့မိဘပြည်သူများအားလုံးပဲမင်္ဂလာပါမွန်ကျက်တဲ့မြို့ပြရဲ့ညတွေနဲ့ကွဲပြားခြားနားလာတဲ့ဒေါ်တွေတောင်တွေပန်းတွေဝေနေတဲ့တောင်များတန်းအောင်ခီးထွက်ဖြစ်ခဲ့ပါတယ်အင်းများတဲ့ရှာဒီမှာတောင်ပေါ်သွားရမှာမို့ရင်ထဲကြိုတင်ခြံစိတ်လို့နေပါပြီမြို့ပြနဲ့ခြားနားလာတဲ့ရေမြေနဲ့ကျင်းငယ်ကလေးတွေကြောင့်ပဲလွတ်လပ်တဲ့ဆေးရည်နယ်ကိုခံစားရစေပါတယ်ဒီဟောင်းဆိုတဲ့အတွက်ကြောင့်တံမိုးကဖြတ်လို့မရဘူးကျွန်တော်တို့မှာဟိုဘိုးဘွားအဝေးရှိတယ်ကျွန်တော်တို့ရဲ့အဖူအဖွားတွေရှိတယ်အဲ့တော့ strand hotel ကိုဘာကြောင့်เจ้าได้เนสายอ่ะแต่เจ้าดอลลาร์500ปีเต็มนี่แหละကျွန်တော်ကအဖိုးအဖွားတွေကိုစောင့်ရှောက်တယ်ပေါ့เนาะထားတယ်ဆိုလို့ရှိရင်သူများတယောက်ကလာပြီးတော့မင်းရဲ့အဖိုးအဖွားကိုပေါ့เนาะဟိုငါတို့ကစောင့်ရှောက်ခြင်းနဲ့ဆိုပြီးတော့သူကနေဟိုခစ်ပေါ်ဝက်စားတဲ့တည်းဝစ်ပေးတာတို့ငါမိတ်ကက်တည်းလိမ့်ပေးတာတို့ဟာလားဟိုဟိုဇမင်းပုံကြီးပြင်ပေးတာတို့ကဒါကအမှန်တဲ့ဥစ္စာမဟုတ်ဘူးပေါ့အဲတထေးကြီးတွေလိုက်စတရမ်းမှာတဲတယ်တကယ်ဟောလို့မင်းသားကြီးတွေလိုက်ဒီမှာတဲတယ်ဒီလိုမတဲဟာဒီကောင်ခတ်ချာချာမင်းသားလို့ပြောက